ကျွန်တော်တကားကိုအသားလေးဟပြီးအထဲကိုချောင်းကြည့်လိုက်။ဘာလို့များဖြစ်နေလဲပေါ့။စစ်နိုင်အမိကတရိတ်ဆိုင်ရူကောင်းနဲ့ပန်းကုန်းတစ်ခုကိုလေဘဲမှာဆွဲထား။ပန်းကုန်းကြီးကတော့တော့ကိုကျက်တည်ရုပ်နေတယ်။ကျွန်တော်လည်းစစ်နိုင်ရဲ့ဖေကိုပြုံးပြပြီးကျွန်တော်ကိုကျွန်တော်မိတ်ဆက်လိုက်ပါတယ်။ဒါပေမဲ့သူကကျွန်တော်ကိုလှည့်ထောင်မကြည့်ဘူးဗျာ။သူ့ရှိကပကံပြောင်းကိုပဲစိုက်ကြည့်နေတယ်။ခဏတော့ကျွန်တော်ရေမိုးချိုးပြီးအောက်ထပ်ကိုညံ့စားဖို့ဆင်းလာခဲ့လို့မှာပြီးထွက်သွားပါလိမ့်ရော။ကျွန်တော်လည်းသူသွားပြီးတော့တကားပိတ်ပြေးရေချိုးလိုက်တယ်။ဒီတကားသူများအိမ်မှာဆိုတော့ကျွန်တော်လည်းပေါင်းဝေဝေပြီးချိုးပါရနော်အခုလောလောဆယ်ကျွန်တော်ရွာသားကြီးကစိတ်ကူးစရာဝင်နေပြနေရတယ်ဘာလို့လဲဆိုတော့ဗျာကျွန်တော်တိတ်မကြသေးခင်အချိန်ကမှအတော့ကိုထိတ်လန့်စရာကောင်းတဲ့ဖြစ်ကောင်းရလွတ်မြောက်လာခဲ့လို့ပဲဗျာဖြစ်ပုံကတော့ဒီလိုဗျာကျွန်တော်မှာတငယ်ချင်းတယောက်ရှိတယ်သူ့နာမည်ကစစ်နိုင်အောင်ပဲကျောင်းလူတွေကတော့သူ့ကိုစစ်နိုင်လို့ပဲခေါ်ကြတယ်ကျွန်တော်ကောလိပ်ကိုစောက်ရတဲ့နေ့မှာကျွန်တော်ကိုပရမအုပ်ဆုံးလာစကားပြောတဲ့လူကစစ်နိုင်ပြီဗျာသူကအပျော်ရှင်ပဲနေလေရှိရဲ့ဗျအပေါင်းသင်းတော်တော်များတယ်တစ်ချိန်လုံးကြောင်းထဲမှာပတ်သွားနေပြီးဟာသားကြီးလည်းလုံးလို့ရှိရဲ့ဗျပြောမယ်ဆိုရင်တော့ကောလင်းကျင်ပေါ့အဲ့လိုလူမျိုးမှာခြောက်ခြားစရာကောင်းတဲ့လှုပ်ဝှက်ချက်တခုရှိနိုင်မယ်လို့ဘယ်သူကထင်မလဲဗျပြီးခဲ့တဲ့နှစ်ကပေါ့ကျွန်တော်တို့အဲ့ဒီတော့ကကြောင်းပီးသေးဘူးဗျနောက်ဆုံးနေ့ကြောင်းသားတွေပဲရှိသေးတယ်နှုတ်ဝက်ဆောင်ဝယ်ပြီးပိုးတော်ရနဲ့ဆက်ပြီးကြောင်းပီးချက်တခုပိတ်တော့မယ်ချိန်ပေါ့အဲ့ဒီတော့ကြောင်းသားတွေအကုန်လုံးအိမ်ပြန်မှုလုပ်နေကြပြီတကယ်ကျွန်တော်ကြောင်းကနေအဆောင်ကိုပြန်လာအဆောင်ဝင်ကားနားမှာရင်းနေတဲ့စစ်နိုင်ကိုတွေ့တယ်။သူကကျွန်တော်ကိုပြုံးပြပြီးကျွန်တော်စီကိုရှောက်လာတယ်။ကျွန်တော်တို့လမ်းတူဆက်ရှောက်နေတယ်ပဲကျွန်တော်ကသူ့ကိုမေးလိုက်တယ်။စစ်နိုင်ပိတ်ရမှာပါစီစဉ်ရှိသေးတယ်ကွာ။ဘာမှလုပ်စရာမရှိပါဘူးကွာ။ဒီတိုင်းအိမ်မှာငှို့ထုတ်ထိုင်နေကြုံပဲပေါ့ကွာ။ကျွန်တော်လည်းသူ့ကိုကိုရင်းစားလိုက်မိတယ်။ဘာလို့လဲဆိုတော့ကျွန်တော်နဲ့တူတူပဲကြ။ကျွန်တော်လည်းအိမ်မှာငေါင်တောင်ဖြစ်ပြီးနေရမှာ။ခဏကြာတော့စစ်နိုင်ကတခုခုကိုသတိရသွားတဲ့ပုံနဲ့။ဟဲ့အောင်ရိုးရွံနဲ့ပူစော်ပေါ်ကြရင်မင်းအားမလောက်ကွာ။သူကကျွန်တော်ကိုအဲ့လိုကြီးမေးလာတယ်။ကျွန်တော်လည်းကျွန်တော်တို့နဲ့ကောင်းကြီးလိုက်မိတယ်။အဲ့လိုကောင်းကြီးတော့သူကဝမ်းသာသွားတဲ့ပုံလေ။ဒါဆိုရင်မင်းအဲ့ဒီချိန်ကျရင်ငါ့စီကိုလာခဲ့ပါလား။ပြောစရာကောင်းပါပါပေါ့။မင်းလည်းငါတို့ဘက်ကိုရောက်ဖူးသွားတာပေါ့ကွာ။ကျွန်တော်လည်းဖူးဖွားတဲ့စီမှာရက်ရှည်နေရမှထက်စားရင်စစ်နိုင်ပြောတဲ့ချိန်ကမစိုးဘူးလို့ယူဆလိုက်တယ်။ချက်ချင်းသဘောတူပလိုက်တယ်။စစ်နိုင်နေတာကတောင်ကြီးမှာဗျာ။ဒီတော့လက်မှတ်ဝယ်ဖို့ကျွန်တော်အမြန်စီစဉ်မှရတော့မယ်။ဘိုးတော်ကလည်းပိတ်ရက်ရှည်ဆိုရင်လက်မှတ်တွေကစိတ်တက်ပြီးတော့ဝယ်ရခက်လို့ဗျာ။ကျွန်တော်လည်းကျွန်တော်အဖေနဲ့မေကိုခီးထွက်မယ်ဆိုတဲ့အကြောင်းလှမ်းပြီးအကြောင်းကြားလိုက်တယ်။ကျောင်းဘေးရဲ့ရှည်ရီစတော့ကျွန်တော်လည်းကုရီသားကိုအသီးသီးပြန်ခဲ့ကြတယ်။မပြန်ခင်မှာစစ်နိုင်ကကျွန်တော်ကိုပြောသေးတယ်ဗျ။ကျွန်တော်တောင်ကြီးကိုလာတဲ့အခါကျရင်သူကိုယ်တိုင်လာမချွနိုင်ဘူးလို့ကျွန်တော်ကိုကြိုးပြောထားတာဗျ။သူမှအဲ့ဒီပွဲအတွက်ပြင်စရာစင်စရာလေးတွေရှိသေးလို့ပါလေ။ကျွန်တော်ကိုကြိုးဖို့ဒရိုင်ဘာတယောက်လိုပေးမယ်လို့သူကပြောပါတယ်။ပရွတ်တွေရဲ့အစာရင်းမှာတော့ကျွန်တော်ကအဖိုးအဖွားစီမှာခဏနေတယ်။ပွဲရှိရင်းနေတယ်မှာပဲကျွန်တော်လိန်နဲ့တောင်ကြီးဘက်ကိုထွက်ခဲ့တယ်ဗျ။ကျွန်တော်ရောက်မဲ့အချိန်ကိုလိန်ပုံမစင်းရတဲ့ကစစ်နယ်ကိုကျွန်တော်ကလမ်းပြောထားပြီးသားညနေတော်ကျတော့ဟဲဟုတွေစိတ်ကိုရောက်ပါတယ်ကျွန်တော်လေစိတ်အဆောက်အုံတွေကအပြင်ကိုထွက်မှာကျူဖို့ဆောင်ရတဲ့လူတို့ထဲကနေပြီးကျွန်တော်နာမည်နဲ့စာအုပ်ကိုကင်ပြီးရက်နေလူပြောက်ကိုသိမရှာနိုင်ပဲတွေ့ရပါတယ်သူ့ပုံစံကြည့်ရတယ်လေရင်မောင်းတယောက်ရဲ့ပုံစံပဲဗျဒါနဲ့ကျွန်တော်လည်းသူ့အနားကိုသွားပြီးကျွန်တော်နာမည်ကိုမိတ်ဆက်လိုက်တယ်အဲဒီလူပုံကိုကြည့်ရတာပိန်ချုံပြီးအားနေနေတဲ့ပုံပေါက်နေတယ်သူ့မျက်လုံးတွေကလည်းအားပြနေတဲ့ဆိုတော့သတိခံနေလို့ပဲဗျမျက်ကွင်းတွေကညို့လို့သူကကျွန်တော်ကိုအကြီးမုံမဲပြုံးပြတယ်ဗျဒါပေမဲ့ကျွန်တော်စိတ်မှာမျိုးကြီးဖြစ်နေတယ်ဗျကျွန်တော်ကားတော်တတော်သူတွေကားကိုစာပြီးမောင်းတော့တယ်ကျွန်တော်သိတာကစစ်နိုင်ရဲ့အိမ်ကတောင်ကြီးမှာလို့သိထားတာဗျဒါပေမဲ့ကားကပြောင်းပြန်ရင်ကလောဘက်ကိုပြန်မောင်းနေတယ်မောင်းပြီးခဏအကြာမှာပဲကျွန်တော်တို့ကတောင်ပေါ်ဒေသလေးတစ်ခုကိုရောက်နေပြီဗျကျွန်တော်ကုကဲမတ်ကိုထုတ်ပြီးကြည့်တော့ကျွန်တော်တို့ကအောင်ဘန်းသားကိုရောက်နေတာဗျအောင်ဘန်းဆိုတော့ခုနကလေစိတ်ဟဲဟိုးနဲ့ကလောမျိုးရဲ့ဂျားမျိုးတစ်မျိုးပေါ့ဗျရှူရင်းတွေကအတော့ကိုလာတာဗျကျွန်တော်စိတ်တွေအတော့ကိုလန်းစန်းပေါ့ပါသွားတယ်တောင်ပေါ်ဆိုင်ခင်းရောင်ဆောင်ရဲ့တောင်ကိုမြင့်နေရဲ့မျိုးရည်ဆိုင်နေရတကယ်ကိုပကြီကားတဲ့ဖြတ်ပြီးကားစီးနေရတဲ့အတိုင်းပဲဗျာကျွန်တော်တို့စစ်နိုင်အိမ်ကိုရောက်တော့ညနေ 9:00 တောင်ထိုးနေပြီဗျာသူတို့အိမ်ကဘိုဇံနဲ့အိမ်ကြီးအိမ်ကောင်းမျိုးပဲအရန်ချမ်းသာတယ်ဆိုတော့အိမ်မြာနဲ့သိနေတယ်ဒီလောက်ချမ်းသာတော့မော်ကြွားမနေပဲနဲ့သူလိုကူလိုပဲကျွန်တော်တို့နဲ့ရောဝင်နေတဲ့စစ်နိုင်ကိုကျွန်တော်စိတ်ထဲကနေချီးကျူးလိုက်မိတယ်ကျွန်တော်ကားပေါ်ကစင်းတော့စစ်နိုင်ကအပေါ်ဝထွက်ကြုံနေတာကိုတွေ့ရတယ်သူကကျွန်တော်ကိုပြုံးပြပြီးရင်မောင်းကိုကျွန်တော်အိမ်ကိုအိမ်ထဲတည်ခံမှုပြောတယ်ပြီးတော့ကျွန်တော်ကိုအိမ်ထဲကိုခေါ်သွားတယ်အိမ်ထဲကိုရောက်တော့အပြင်ကကြည့်ရတဲ့အများကြီးပုံကြီးခဏနေတာကိုတွေ့ရတယ်ဗျ။အောက်ထပ်ကနေအပေါ်ထွက်အိမ်ခန်းလေးစီကိုတွားတဲ့ကျွန်းသားလေးဟာရှိယူဝင်ချင်းမှသတိထားမိရဲ့။အတော်ကြီးတဲ့မီးဆိုင်တစ်ခုကိုလည်းမျက်နှာချက်မှချိန်ထားသေးတယ်ဗျ။တံမိုးကြီးရဲ့ရှေးဟောင်းပစ္စည်းတွေကအိမ်လုံးအပြည့်ပဲ။စီစေးပကြီးကားကြီးရဲ့နေရာနေမှာချိန်ထားတာတွေ့ရတယ်။လက်ရမြောက်တဲ့ဗဘူးရိုးတွေကလည်းအိမ်ထဲမှာမနှဲမနှောပဲဗျ။ကျွန်တော်လည်းအိမ်ကိုလှည့်ပတ်ကြည့်နေရင်လည်းလေကားကဆင်းလာတဲ့အမျိုးသမီးတစ်ယောက်ကိုမြင်မှပဲရက်သွားတော့တယ်ဗျ။အဲ့ဒီမျိုးသမီးကအနက်ရောင်ဝန်းစက်နဲ့တံမိုးကြီးလှုပ်ဖို့လက်စားတွေကိုဝတ်ထားတယ်။စစ်နိုင်ကကျွန်တော်နဲ့မိတ်ဆက်ပေးတယ်ဗျ။အဲ့ဒါသူ့အမိပါတယ်။ကျွန်တ
ကျွန်တော်တို့အဲ့လိုစကားပြောရင်လည်းစစ်နိုင်ရမေကလက်ကိုမျောလိုက်တဲ့အချိန်မှာကျွန်တော်ထူးခြားတာတစ်ခုကိုသတိထားမိလိုက်တယ်ဗျာ။သူ့လက်မှာလက်စွပ်တွေအများကြီးဝတ်ထားပြီးတော့လက်စွပ်တွေကတကွင်းနဲ့တကွင်းပုံစံမတူကြဘူး။တကွင်းကငှက်အရိုးကောင်းပုံ၊တကွင်းကအောက်လန်းတင်ငယ်သားလိုမျိုးပဲ။နောက်တကွင်းကနတ်ဆိုးကောင်းပုံပဲဗျာ။သူ့လက်ကိုကျွန်တော်အသေးချာကြည့်နေစောကိုစစ်နိုင်ရမေကသိသွားတယ်။သူကျွန်တော်ကိုမဲပြုံးလေးပြုံးပြတယ်။အဲ့ဒီပြုံးကလန်းစရာကြီးဗျာ။တားရီတငယ်ချင်းကိုအပေါ်တော့ကိုခေါ်သွားလိမ့်။သူ့ရဲ့တားကိုရခံကိုပြင်ထားပြီးပြီကွယ်။သူ့မိကစစ်နိုင်ကိုလမ်းပြလိုက်တယ်။ကျွန်တော်စစ်နိုင်နဲ့တရားတုံးနေရှိပြီဗျာ။သူ့မှာအကူရှိရတော့တခါမှမပြောဘူး။ဒါနဲ့ကျွန်တော်လည်းသူ့ကိုစစ်နိုင်မင်းမအကူရှိရဆိုငါ့ကိုမပြောဘူးကွာ။ငါလာလို့သူ့ခန်းဖယ်ပေးရတယ်ဆိုပြီးငါ့ကိုစိတ်တော့မခုလောက်ဘူးလား။ကျွန်တော်အဲ့လိုမေးတော့စစ်နိုင်ကဘေးကျန်နိုင်ချက်ဖြစ်သွားပုံရတယ်။ရပါတယ်ကွယ်။သူ့ကအောက်ထပ်မှနေပါလိမ့်မယ်။ဘာမှစိတ်မပူပါနဲ့။သူ့မိကဝင်ပြောတယ်ဗျာ။ကျွန်တော်လည်းဘာမှထပ်မပြောတော့ပဲစစ်နိုင်နဲ့အပေါ်တော့တက်လာခဲ့တယ်။စစ်နိုင်ကကျွန်တော်ကိုအခန်း၃ခန်းရှိရတဲ့ထဲကရှောင်းလန်းရှည်ကြီးရဲ့အဆုံးမှာရှိတဲ့ခန်းစီကိုခေါ်လာခဲ့တယ်။အခန်းထဲဝင်လိုက်တဲ့ဆိုရင်ပဲသူတို့ကျွန်တော်အတွက်အတော်လေးပြင်ဆင်ထားရဆိုတာကိုသိတဲ့ရတယ်ဗျ။အိယာကင်းကပိုးသားအိယာကင်းအတင်းနဲ့အိယာဘေးနားမှာဖြော်ရိုးတဲ့တီးတို့ကိုထားထားပေးထားတယ်။ပြီးတော့တပန်းနဲ့ရေချိုးကန်းစီဖက်နှက်ကလည်းစင်ပေါ်မှာအစင်သိမ့်တယ်ဗျ။အကုန်လုံးသိတယ်ကြီးပဲ။ဒါနဲ့ကျွန်တော်လည်းစစ်နိုင်ကိုကျွန်တော်တို့အဲ့လိုလုပ်ဖို့မလိုတဲ့အကြောင်းကိုပြောပြလိုက်တယ်။သူကစိတ်မသက်မသာပုံစံလုံးနဲ့ပြောတာကเอ้ยมึงสมีปีเนี่ยออกซุบีกว่าดาริอารมณ์ง่ามีเวซีซินน่ะกว่า तू อ่ะไอ้หลูฤดัยเนี่ยเปลี่ยนไปแล้วเนี่ยคราวนี้เราจะเยมูชูพี่ออกแทกโกญาญาซาโกซินน่ะแกโหลมาไปทั่วทั้วบาลีอูจนแล้วตูทั่วพี่โดกาเป็งพี่เยชูไล่ดิดิกาตูเมียไอ้มาสรเราจะแล้วบ้องหวยไปชูบาเนาะจนสิทธิ์แท้มาก็เหรอเปียดีเองจี้มาซิงอาจารย์เนี่ยเนี่ยมาตุยพี่จีนเนี่ยเนี่ยสิทธิ์แท้ตะคู้ก็ม้าနေพี่สรสิทธิ์ก็ปูพี่จี้ซูเนี่ยဒါနဲ့ပဲခီးပန်းလို့နေမှာပဲလို့တွေးပြီးအောက်ထပ်ကိုညာစားကိုဆင်းလာခဲ့လိုက်တယ်။တမင်စားကန်းလေးကိုရောက်တော့အခန်းရဲ့အလင်းမှာစစ်သားစပွဲအရှိတလုံးခင်းထားတာကိုတွေ့ရတယ်။စပွဲပေါ်မှာဆိုရင်လည်းစားကောင်းတောက်ဖွဲ့ဟင်းရတွေကလည်းအမျိုးမျိုးပဲဗျ။စစ်နိုင်ရဲ့အမိကစပွဲရဲ့ထိပ်မှာထိုင်နေ။စစ်နိုင်ကတော့သူ့မိနဲ့ကလေးရဲ့စပွဲရဲ့တစ်ဖက်ချမ်းမှာထိုင်နေတယ်။စစ်နိုင်ရဲ့မိနဲ့ချင်းဆိုင်မှာတော့အတော်လေးဦးနေပုံရတဲ့လူတစ်ယောက်ထိုင်နေတယ်ဗျ။အဲ့ဒီလူကြီးကအသက်ရွယ်ကြောင့်ဦးရောင်မျိုးမဟုတ်ဘူးဗျ။ဝေဒနာတစ်ခုကြောင့်ရင့်ယောင်နေရဆိုတော့သူ့မိနာကပေါ်ပြနေတယ်။မျိုးလုံးတွေကလည်းထူးဆန်းတယ်အောက်ကိုပဲစိုက်ကြည့်နေတာသူရဲ့နှစ်ဖူးနဲ့ပေါင်းရုံကအရေးချောင်းတွေကိုအထင်ရှားမြင်နေရတယ်ကျွန်တော်အဲ့ဒီလူကြီးရဲ့ဘေးမှာဝင်ထိုင်လိုက်တယ်စစ်နိုင်ကအဲ့ဒါကသူ့ဖေပါလို့ကျွန်တော်ကိုပြောပြတယ်ဗျလေးဖြတ်တာလို့ကျမ်းပိုင်မကောင်းကြောင်းလည်းပြောပြပါတယ်ကျွန်တော်လည်းစစ်နိုင်ရဲ့ဖေကိုပြုံးပြပြီးကျွန်တော်ကိုကျွန်တော်မိတ်ဆက်လိုက်ပါတယ်ဒါပေမဲ့သူကကျွန်တော်ကိုလှည့်ထောင်မကြည့်ဘူးဗျသူ့ရှိကပကံပြားကိုပဲစိုက်ကြည့်နေတယ်စစ်နိုင်ရဲ့မိကတော့သူ့ကိုနားလည်ပေးဖို့နဲ့ဒီလိုဖြစ်ပြီးတဲ့နောက်မှာသူကစကားလဲပြောခဲ့သလိုလူတွေကိုလည်းတိတ်မမှတ်မိတဲ့အကြောင်းဝင်ရှင်းပြတယ်။ကျွန်တော်စိတ်ထဲမှာတော့ဗျာစစ်နိုင်ဘာလို့ကျွန်တော်ကိုဒီကြောင်းနဲ့ပြောပါရင်လို့တွေးနေမိတယ်။သူ့မိသားစုကိစ္စတွေကိုကျွန်တော်ကိုလုံးဝမပြောပြတာကအတော့ကိုစမ်းတဲ့ချက်ဗျာ။စကားနဲ့နဲ့ပြောပြီးကျွန်တော်ညှာစာစားကြတယ်ဗျာ။ကျွန်တော်မျက်လုံးကစပွဲမှာရှိရင်ထိုင်ကုန်လူတစ်လုံးစီကိုယောက်သွားတယ်။ဒါနဲ့ကျွန်တော်လည်းစစ်နိုင်ကိုမင်းကိုရောလို့မေးလိုက်တယ်။ကျွန်တော်ရဲ့မေးကိုသူ့မိကပဲဝင်ဖြေတယ်ဗျာ။တားရဲ့စစ်နိုင်ရဲ့ကိုကကျမ်းမာရင်မကောင်းဘူးကွယ်။သူ့ကိုအောက်ထပ်မှာပြောင်းထားပြီး24နှစ်တောင် special နဲ့နဲ့စောင့်ကြည့်ပေးနေရတယ်။အဲ့ဒါကြောင့်သူကညစာတူလာမစားနိုင်ဘူးကွယ်။မကြခင်သူ့ကိုတားတွေ့ရပါလိမ့်မယ်။စစ်နိုင်ရဲ့အမေကကျွန်တော်ကသူ့တို့သားကြီးကိုမကြခင်တွေ့ရမယ်လို့ပြောတဲ့အချိန်မှာစစ်နိုင်ရဲ့မျက်နှာကသွေးမရှိသလိုဖြူရော်သွားတော့ကျွန်တော်သိထားမိတယ်ဗျ။ဒီအိမ်ကိုရောက်ပြီးမှကျွန်တော်တွေ့သမျှအမြင်သမျှတွေဟာစိတ်ထဲမှာမတင်ကားစရာတွေကြီးပဲ။ညစာစားပြီးမှတော့စစ်နိုင်မိကတားရီမင်းညစစောနာတာကောင်းလိမ့်မယ်ကွယ်။တားအခုစစောအိမ်မှာမနှက်ကြရင်အစောကြီးထားနိုင်ပါလိမ့်ကွယ်။ကျွန်တော်လည်းဟုတ်ခဲ့လို့ပြောပြီးခန်းထဲကိုပြန်လာခဲ့တယ်။စစ်နိုင်ကတော့ပွဲဝင်စားကမနဲ့3နာရီလောက်မှလာနိုးမယ်လို့ကျွန်တော်ကိုမှားလိုက်သေးတယ်ဗျာ။ကျွန်တော်အိယာပေါ်လဲချလိုက်ပြီးတော့မျက်နှာပြက်ပြက်သွားတဲ့စစ်နိုင်ရဲ့အကြောင်းတွေနေမကောင်းတဲ့သူ့ကိုယ်ရဲ့အကြောင်းတွေကိုအတွင်းနဲ့ချက်နေမိတယ်။ဒီအိမ်ကြီးနဲ့ဒီအိမ်မောင်ကလူတွေကကျွန်တော်ကိုမျိုးမျိုးချောက်လန့်နေကြတာလား။ညတစ်ကောင်ချိန်တနာရီလောက်မှဗျာ။အောက်ကအတန်းတို့ကြားကကျွန်တော်နိုးသွားခဲ့တယ်။တရားတော်ကလေတန်ခတ်အုပ်နဲ့စကားပြောနေတဲ့တင်ပြဒါနဲ့ကျွန်တော်လည်းအခန်းကြီးကိုထွက်လာပြီးအောက်ထပ်ကိုမြဲမနေတော့ကနေချောင်းကြည့်လိုက်တယ်။စစ်နိုင်ဗျ။သူနဲ့တူရင်မောင်းလဲပါတယ်။ရင်မောင်းကလူတယောက်ကိုပွေ့ချီလာတယ်။သူတို့နှစ်ယောက်စလုံးလှေကောင်းအောက်ရောက်တော့ပျောက်သွားကြတယ်။ကျွန်တော်စိတ်မှာဖြစ်နေတဲ့ဗဟေနီကိုကျွန်တော်အဖြေရှာဖို့ဆုံးဖြတ်လိုက်ပြီးဒီလူတွေဘာလို့နေကြလဲဆိုတော့ကိုသိဖို့အောက်ထပ်ကိုဆင်းလာခဲ့လိုက်တယ်။လှေကောင်းအောက်ကအခန်းတစ်ခန်းကနေအလင်းရောင်တွေထွက်နေတာကိုကျွန်တော်တွေ့ရတယ်။တာမန်ချင်းဆိုရင်လှေကောင်းအောက်ကမှောင်နေတာဗျ။အဲ့ဒီနေရာမှာအခန်းရှိရဲဆိုတော့ကျွန်တော်အရင်ကသတိမထားမိခဲ့လိုက်ဘူး။ကျွန်တော်အခန်းတကားနားရောက်တော့စစ်နိုင်အမေရဲ့အတန်းကိုကြားလိုက်ရတယ်။သူကစုံမောက်ရည်ရည်တဲ့အတန်းလုံးနဲ့ခတ်အုပ်လိုရည်နေတာဗျ။
ကျွန်တော်တကားကိုအตาလေးဟပြီးအထဲကိုကြောင်းကြည့်လိုက်။ဘာလို့များဖြစ်နေလဲပေါ့။စစ်နိုင်ရောသူ့မေရောတသားပြားအကြီးတစ်ခုနဲ့မှရက်နေကြတယ်။စစ်နိုင်အမေကတရိတ်ဆိုင်ရဲ့ယူကောင်းနဲ့ပန်းကုန်းတစ်ခုကိုလေဘင်းမှာဆွဲထားတယ်။ပန်းကုန်းကြီးကတော့အတော့ကိုစက်သေးရုပ်တယ်ဗျာ။အခန်းမပတ်လေမှာတော့ဖျောင်းနေထုံးထားတာတွေ့တယ်။မကောင်းစိုးပါတင်ကြတာတွေကိုအခန်းနေရာတွေမှာလည်းဆွဲထားတာတွေ့ရတယ်။ကျွန်တော်ကတော့အဲ့ဒါတွေကသူ့နဲ့ဆွဲထားတာလို့ထင်တာပဲ။သူတို့ရှိကတသားပြားမှာတော့ပုတ်ပွားနေတဲ့အလောင်းအလောင်းရှိတယ်။အလောင်းကဒီလောက်ပုံပြက်နေတော့တေးတာတော့ကိုကြာနေလောက်ပြီဗျ။အလောင်းကထွက်တဲ့ပုတ်ဝန်းနံကတခန်းလုံးကိုမှုန်ထူနေပြီးအသက်ရှူဖို့တော့ခက်တယ်။စစ်နိုင်အမေကရင်မောမက်ကိုလှည့်ပြီးပြောလိုက်တယ်။ဟဲ့ဟိုကောင်လေးခန်းထဲကိုသွားပြီးတီအေးဆေးကိုထိုးခဲ့လိုက်။သူဆေးရှည်ကြောင်နှစ်ချက်အိပ်ပျော်သွားပြီဆိုတော့လည်းငါတို့စီကိုတဲလာခဲ့လိုက်တော့ဒီလိုနေမျိုးကိုငါစောင့်နေတာကြာလာပေါ့။အခုတော့ငါသားကြီးကိုအသက်ပြန်ရှင်အောင်လုပ်လို့ရတော့မယ်။သုံးနာရီအတိမှငါရဲ့အစီအစဉ်အောင်မြင်အဲ့ဒီကောင်လေးရဲ့ဝိညာဉ်ဟာငါသားရဲ့ခန္ဓာကိုယ်ရဲ့ကိုပူကတ်သွားလိမ့်မယ်။စစ်နိုင်အဲ့ဒီကြရင်ဘာဖြစ်မလဲမင်းသိလား။မင်းသိချင်ရတဲ့မင်းကိုမင်းပြန်ရလိမ့်မယ်။ကျွန်တော်ကြားလိုက်ရတဲ့စကားတွေကအဖြစ်မှန်ရဆိုတော့ကျွန်တော်မယုံနိုင်အောင်ဖြစ်သွားတယ်ဗျ။စစ်နိုင်ကကျွန်တော်ကိုစိတ်ဝိနှံ့နဲ့သူ့အမေရဲ့အောက်လန်းအစီအစဉ်လုပ်တဲ့နေရာမှာတုံးလို့ရအောင်ဆိုပြီးဒီကိုလက်ရာကြီးခေါ်ရတဲ့ဆိုတဲ့ချက်ကိုလည်းကျွန်တော်လုံးဝလက်မခံနိုင်အောင်ဖြစ်နေတယ်။ကျွန်တော်ကသူ့ကိုကျွန်တော်ရဲ့တငယ်ချင်းကောင်းလို့တတ်မှတ်ထားတာဗျ။ဒီဆောင်ယူတွေငါ့ကိုညံ့မှာတက်တော့မှာငါဘယ်လိုလုပ်ရမလဲကျွန်တော်ဇောကြီးတွေပြန်လာတယ်လက်တွေကလည်းတုံးလာခြေထောက်တွေကလည်းလှုပ်ရှားလို့မရတယ်လို့ဖြစ်လာတယ်ကျွန်တော်ဒီအိမ်ထဲကနေဘယ်လိုထွက်ပြေးရမလဲဘယ်ကိုပြေးရမလဲဆိုတော့မစဉ်းစားတတ်အောင်ဖြစ်နေပါတယ်ဒီနေရာပပလေးကလည်းတုံးနဲ့တောင်းဝင်ကြီးပဲကျွန်တော်တို့ကလုံးမျက်ရည်တွေဇောကြီးတွေနဲ့စူရွှဲနေပြီအဲ့ဒီအချိန်မှာပဲကျွန်တော်ကြော်ကိုတစ်ခုကလာထီလို့လမ်းမီးအောင်လို့ဖြစ်သွားသေးတယ်ဗျစစ်နံရဲ့ဖေဗျတူတူနေဆိုတဲ့အမူအရာလုပ်ပြကိုကျွန်တော်လည်းကိုဆွဲပြီးအပေါ်တော့ကိုခေါ်သွားတယ်ဗျာကျွန်တော်လည်းဘာလို့လို့ပါခိုင်းမှမသိပဲထူပူနေလို့သူခေါ်နောက်ကိုလိုက်သွားမိခဲ့တယ်ကျွန်တော်အိတ်တဲ့ခန်းလေးရောက်ကျွန်တော်ကိုစိတ်အေးထားကိုပြောပြီးကားတော်ချောင်းကိုပြေးတယ်ပြီးတော့သူကကျွန်တော်ကိုပြောတယ်ကောင်းလေးမင်းထွက်ပြေးမှရမယ်ငါမိမကသူ့သားကြီးကိုကိုတောင်းကြံသွားခဲ့တဲ့ကတောင်းဆုံးနဲ့ယူနေရအောင်ကွာငါလည်းအဲ့ဒီစိတ်နဲ့ပဲလေဖြတ်သွားခဲ့ရတာကွာဒါပေမဲ့ငါကအရှိတရားကိုလက်ခံနိုင်တယ်ငါမိမကတော့ကွာအောင်လန်းမြညာလေးတုံးပြီးသူ့သားကိုအသက်ပြန်သွင်းလို့ရမယ်လို့ထင်နေတယ်။စစ်နိုင်ကလည်းသူ့မိကသူ့သားမင်းတို့အရွယ်လူပြောက်ကိုခေါ်လာခဲ့လို့ရှိရင်သူ့ကိုယ်ကိုအသက်ပြန်သွင်းလို့ရမယ်လို့ယုံကြည်အောင်လို့ brain wash လုပ်ထားတာကွာ။စကားဆုံးမှာဖိုးကြီးကတချုံချုံနဲ့ငိုပါတော့တယ်။ကျွန်တော်လည်းသူတို့မိသားစုရဲ့ကညီမဆုံးနဲ့ဆုံခဲ့ရတော့စိတ်မကောင်းပါဘူးဗျာ။ဒါပေမဲ့ဒီသေးသေးကလွတ်မဲ့တစ်ခွေသောအခွင့်အရေးကိုအသုံးချရမှာမို့ကျွန်တော်ပစ္စည်းတွေကိုကမန်းကနဲအိတ်ထဲကိုထည့်တယ်။ပြီးတော့အိမ်မီကိုထွက်လာခဲ့လိုက်တယ်။ကျွန်တော်ကားဝတ်တပီးဆက်နိုးလိုက်တယ်။ကန်းစနိုးရဲ့အတန်လေးကြာရောစစ်နိုင်မိကဟေးဟေးဟိုကောင်ထွက်ပြေးသွားပြီမိအောင်ဖမ်းဆန်းမလို့စင်တယ်လို့အော်ပြောနေတယ်ဗျာဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ကိုဘယ်ရာကမှတားလို့မရတော့ဘူးကျွန်တော်လည်းပြန်ဖမ်းခံပေါ့ကိုကြောက်ပြီးလူပေါ့ကိုအတကုံဆွဲတာဗျာကားကိုအိမ်ရှိကနေမြန်ဆုံးမောင်းထွက်လာခဲ့တော့တယ်အိမ်ရှိတကားဝမှာတော့ဗျာတော်တော်ကိုစိတ်မကောင်းဖြစ်နေတဲ့ပုံနဲ့စစ်နိုင်ကရက်နေတယ်ဗျာကျွန်တော်ကားနောက်ကြည့်မှန်ကနေမြင်လိုက်ရတယ်ဒီနောက်ပိုင်းစစ်နိုင်ဟာအကြောင်းကိုပြန်မလာတော့ဘူးသူတို့မိသားစုဘာတွေဖြစ်နေလဲဆိုတော့ကျွန်တော်မသိတော့ဘူးဗျာ။အဲဒီကြောက်စရာဖြစ်ရတဲ့ပြီးရဲ့နောက်မှာစစ်နိုင်တဲ့ပတ်သက်တဲ့အဆက်အသွယ်အားလုံးကိုကျွန်တော်ဖြစ်တော်ပြလိုက်ပါတော့တယ်။ကျွန်တော်လည်းခုရွာသားကြီးနားရောက်နေ